ရန်ကုန်အပြည်ပြည်ဆိုင်ရာလေးစိမ့်မှာအပြည်ပြည်ဆိုင်ရာခီးသည်တင်လေးရင်တွေပြေးဆွဲခွင့်ရပ်ဆိုင်ခြင်းကာလကိုဇွန်လ30ရက်နေ့အထိထပ်မံတိုးမြင့်တယ်လို့ရန်ကုန်အပြည်ပြည်ဆိုင်ရာလေးစိမ့်ကအသိပေးထုတ်ပြန်ခဲ့ပါတယ်မြန်မာနိုင်ငံလေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနရဲ့ဇွန်လ12ရက်ထုတ်ပြန်ချက်အရရန်ကုန်အပြည်ပြည်ဆိုင်ရာလေးစိမ့်မှာအပြည်ပြည်ဆိုင်ရာခီးသည်တင်လေးရင်တွေပြတ်တမ်းပြေးဆွဲခွင့်ရနာချင်းကန့်သက်ချက်ကိုဇွန်လ30ရက်နေ့အထိထပ်မံတိုးမြင့်လိုက်ပြီးဖြစ်တယ်လို့ထုတ်ပြန်မှုမှာပါရှိပါတယ်COVID-19 ရောဂါကြိုတင်ကာကွယ်ရေးစီမံချက်အနေနဲ့ရန်ကုန်လေးစိမ့်မှာအပြည်ပြည်ဆိုင်ရာခီးသည်တင်လေးရင်တွေပြန်တမ်းပြေးဆွဲခွင့်ရနာချင်းကန့်သက်ချက်ကိုမတ်လ30ရက်နေ့ကစတင်ခဲ့တာဖြစ်ပြီးကန့်သက်ချက်ကာလကို6ချိန်မြောက်သက်တမ်းတိုးမြင့်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့ကန့်သက်ချက်ထဲမှာပြည်ပနိုင်ငံအသီးသီးရောက်ရှိနေတဲ့မြန်မာနိုင်ငံသားတွေကိုပြန်လည်ခေါ်ဆောင်တဲ့ကယ်ဆယ်ရေးလေးရင်တွေ၊ကုန်တင်လေးရင်တွေ၊ဆေးဘက်ဆိုင်ရာကယ်ဆယ်ရေးလေးရင်တွေလေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနမှအထူးခွင့်ပြုချက်နဲ့ဆင်သက်တဲ့လေယာဉ်တွေကတော့ကန့်သက်မှုမှာမပါဝင်ပေဆင်သက်ခွင့်ပြုမယ်လို့သိရပါတယ်။အခုလောအပြည်ပြည်ဆိုင်ရာခီးသည်တင်လေယာဉ်တွေပြတ်တမ်းပြေးဆွဲခွင့်ရနာခြင်းကိုကန့်သက်ချက်ထားပေမဲ့ Terminal 3 ရှိပြည်တွင်းလေကြောင်းခရီးစဉ်ပြတ်တမ်းပြေးဆွဲမှုတွေကိုတော့ပုံမှန်အတိုင်းဝန်ဆောင်မှုပေးလျက်ရှိကပြတ်တမ်းမှုအကျဉ်းရေးလျှော့ချပြန်တမ်းနေရလို့သိရပါတယ်။